တေဆူရကသူနိုင်ငံရဲ့စားသောက်မှုလိုအပ်ချက်ကိုဖြည့်ဆည်းဖို့အတွက်စံတန်းချိန်၅တန်းကိုပြပကနေခွဲတန်းစနစ်နဲ့နှစ်စဉ်တင်သွင်းနေရတာပါဒီနှစ်မှာတော့မြန်မာနိုင်ငံကလည်းတင်ပို့ခွင့်ရရှိမဲ့ခွဲတန်းစနစ်ထဲမှာပါဝင်ခွင့်ရပြီဖြစ်လို့ထိုင်းကမ္ဘောဒီးယားပါကစ္စတန်လာအို VN နိုင်ငံတွေနဲ့အပြန်ရှင်ပြိုင်တင်ပို့ရမယ်ဆိုပေမဲ့တန်းချိန်တစ်တန်းဒီပါတင်ပို့နိုင်မယ်လို့မျှော်မှန်းထားတဲ့အကြောင်းမြန်မာနိုင်ငံစံတပါတင်ချုပ်တွင်းရမှုကပြောပါတယ်ဒီလိုလည်းမြန်မာ export ဆန်တွေအရေးအသွေးဆိုင်ရာပိုမာကင်ရှင်ကြောင့်ထောက်ခံချက်နဲ့အညီတင်ပို့နိုင်ဖို့လှုပ်ဆောင်နေတဲ့အခြေအနေနဲ့ပတ်သက်ပြီးသူကအခုလိုပြောဆိုခဲ့ပါတယ်တေဥစုအနေနဲ့သူပြင်းတဲ့လိုအပ်ချက်အတွက်ပြပကနေစံတင်သွင်းတဲ့နေရာမှာပုဂ္ဂလိကကုမ္ပဏီတွေနဲ့ဆိုအပိုင်း COFCO တို့ကို50%ခန့်စီတင်သွင်းဖို့ခွင့်ပြုထားပါတယ်ခင်ဗျာကျွန်တော်တိုက်စင်တင်ပြပို့ထားတာပါ